မင်္ဂလာပါရှင်ကျွန်မခင်ဗျာပါ DBB ရုံးမြန်တန်ကြားရဲ့နေ့လယ်12နာရီအချိန်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်။ကချင်ပြည်နယ်အစိုးရထိန်းချုပ်နယ်မြေမှာနေထိုင်တဲ့စစ်ရှောင်းပြည်သူတွေကိုငွေကြေးဖြင့်တန်ဖိုး3400လောက်ရှိတဲ့စံစီစာရိတ်ခါတွေကိုစစ်ရှောင်းစခန်းတွေကိုထောက်ပံ့ပေးတော့မှာပါ။ဒီသတင်းကိုတော့တင်းတင်းနယ်ကပေးပို့ထားပါရရှင်။ကချင်ပြည်နယ်အစိုးရထိန်းချုပ်နယ်မြေတွင်းမှာရှိတဲ့စစ်ရှောင်းပြည်လူတွေကိုနယ်စပ်ရေးရဝင်ကြီးဌာနပြည်ထောင်စုထောက်ပံ့ရန်မုံငွေနဲ့ထောက်ပံ့တာဖြစ်ပါတယ်။ဒီလိုထောက်ပံ့မှုပေးရပွဲကိုဖေဖော်ဝါရီလ၂ရက်နေ့ကကချင်ပြည်နယ်အစိုးရရုံးမှာရှိတဲ့စမားတူဝါဆင်ဝါနော်ခမ်းမမှာပြုလုပ်ခဲ့တာပါ။ဒီစာရိတ်ကထောက်ပံ့မှုတွေကိုနိုင်ငံတကာပြည်ပြည်များကအထောက်ပံ့ပေးခြင်းဖြင့်ကျွန်တော်တို့ပြည်ထောင်စုဝန်ကြီးဌာနများကထောက်ပံ့ပေးဖို့အော်ဘာဒီလိုအနေနဲ့လည်းလမ်းပေါ်ကတော့ကပ်တန်ဒူတီယာချေအဒီနဲ့ဒီမတေလူထမ်းမင်းဒူတီယာချေထောက်ပံ့လို့အဆင်ပြေသွားခဲ့တာဖြစ်ပါလေ။နေစာဒေတာနဲ့တိုင်းနာလူမျိုးများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနအနေနဲ့ဒီလိုထောက်ပံ့မှုမျိုးကိုနောက်ထပ်လည်းပံ့ပိုးပေးရန်ကချင်ပြည်နယ်ဝန်ကြီးချုပ်ကဂျေစုတင်စကားမှာထည့်သွင်းပြောကြားခဲ့တာပါ။တိုင်းနာပြည်သူများလည်းနောက်တိုးလာဖို့ပဲရှိပါတယ်။ကျွန်တော်ရှိပါကျွန်တော်တို့အစိုးရအနေနဲ့လက်လမ်းမယ်ကြီးတဲ့နေရာရှိလို့လက်လမ်းမြည်တဲ့နေရာဟိုပြောရမယ်ဆိုတော့ land government control area နဲ့ government control area ရှိပါတယ်အခုကစစ်ဆောင်တဲ့တိုင်းရင်းသားပြည်သူတွေကကျွန်တော်တို့ government control area ကိုအခုလိုပဲပို့ပို့ပြီးတော့လာရောက်ဖို့လာသူဝင်လာဖို့ရှိပါတယ်ဒီတော့အခုအမြဲတမ်းတွန်းဝင်ကြီးတို့ဝင်ကြီးတို့အနေနဲ့လည်းနောက်ထပ်လည်းပတ်ကိုကူညီဖို့လိုအပ်ပါလိမ့်မယ်ဒါကြောင့်ဆက်လက်ပြီးတော့အူညီပံ့ပိုးပေးပါလို့ကျွန်တော်အနေနဲ့မေတ္တာရပ်ခံပြောချင်ရင်ကိုချုပ်ပါရိတ်ခါတွေဖြစ်တဲ့စံစီစားတွေကိုကချင်ပြည်နယ်မှာရှိတဲ့ဆစ်ဆောင်မိသားစုအားလုံးအတွက်ထောက်ပံ့ပေးတာဖြစ်ပြီးကချင်ပြည်နယ်အစိုးရအဖွဲ့ရဲ့ခန့်ခွဲမှုနဲ့ဆစ်ဆောင်စခန်းတွေစီကိုထောက်ပံ့ပေးအပ်သွားမှာဖြစ်ပါတယ်2016ခုနှစ်ဒီဇင်ဘာလကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဌာနရဲ့စီရင်အရာကချင်ပြည်နယ်အစိုးရထိန်းချုပ်နယ်မြေအတွင်းမှာတော့စစ်ဆောင်စခန်းပေါင်း94ခုလူဦးရေစုစုပေါင်း 38,341 ယောက်နဲ့အိမ်ထောင်စုစုစုပေါင်း 9,888 စုဖြစ်ပါတယ်။ကျမတင်းတင်းနယ်ပါရှင်။ကြားပြရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်မဲ့ကိုယ်စားလှယ်လောင်းတွေကိုပြည်သူလိုအပ်ချက်တွေလုပ်ပေးနိုင်မလားဆိုပြီးမဲဆန္ဒရှင်တွေကမေးခွန်းထုတ်တာတွေရှိတယ်လို့ကော်မူးမြို့နယ်ကဝင်ရောက်ရှင်ပြိုင်မဲ့ NLD ပါတီကပြည်သူလွတ်တော်ကိုယ်စားလှယ်လောင်းကပြောပါရတယ်။ဒီသတင်းကိုတော့အောင်သူကပေးပို့ထားပါရရှင်။2015ရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့ကိုယ်စားလှယ်တွေအနေနဲ့ဒေသခံတွေပေါ်လှုပ်ဆောင်ပေးနိုင်မှုကိုအားမလိုအားမရဖြစ်တဲ့အတွက်ကြောင့်မဲဆွယ်မှုတွေလုပ်တဲ့အခါမှာမေကွန်းထုတ်တာတွေရှိတယ်လို့ကော်မူးမြို့နယ်ကနေဝင်ပြိုင်မဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းကပြောပါတယ်။အစိုးရနေရာတွေမှာအစိုးရနေရာတွေမှာဟိုကိုယ်စားလှယ်တွေကအပြည့်အဝဆောင်ရွက်နိုင်တယ်လို့အစိုးရနေရာတွေမှာကျေးဇူးတို့ကြောင့်နှောင့်နှေးရနေရှိပါတယ်။အဲ့ပုံမှာတော့ပြည်သူတွေကချို့သောပြည်သူတွေကအောက်မလို့အောင်ပြဖြစ်တဲ့အပိုင်းတွေတော့သူတို့ရင်ထဲမှာခံစားနေရတဲ့အတွက်မျိုးကုန်းလေးတချို့ကြီးပြကြပါတယ်။ဟုတ်တယ်။အဲကျွန်တော်တို့ဒီဂျပန်ယူကောက်ဘက်မှာလက်ရရှိခဲ့ရင်ရောကိုယ်စားလှယ်အနေနဲ့နေရာဒေသနဲ့ကိုဆင်းနိုင်မလားပြဿနာတွေကိုပြောရရင်ကုညီဆောင်ရွက်ပေးနိုင်မလားဆိုရအစားရှိတဲ့မျိုးကုန်းလေးတွေဟိုသူတို့အမှုအမြတ်ဖြစ်တဲ့မျိုးကုန်းလေးတွေပေါ့နော်အားလေးတို့ဆိုမိတော်တို့ရေဆမ်းပါတယ်မြို့နယ်အောင်နိုင်ရေးအဖွဲ့မရှိဘဲမြို့နယ်ပါတီအလုံးမှုဆောင်အဖွဲ့ရဲ့ဥဆောင်မှုနဲ့စီယုံရေးဆင်းနေပြီးကော်မူးမြို့နယ်မှာရှိတဲ့ကြေးရွာအုပ်စုတွေကိုအရှိချမ်းအနောက်ချမ်းအလဲချမ်းဆိုပြီးသုံးအုပ်စုခွဲကတစ်နှစ်ရွာနှစ်ရွာနှုံးနဲ့စီယုံရေးဆင်းနေတယ်လို့ပြောပါတယ်မြို့နယ်ကိုတိုးတက်ကောင်းမွန်အောင်လုပ်ပေးနိုင်မယ့်သူကိုမဲပေးမယ်လို့ကော်မူးဒေသခံတဦးကပြောပါတယ်ကိုယ်တို့ဒေသတော့ကိုတို့အခုကြည့်တယ်ကွာအခုလောကလောက်တော့ရှင်တိုးတက်နေရလေကိုတို့ကဒီတိုင်းနေရပဲကိုတို့ကတော့ပြေးစားရှိနေအနာဒီပဲပြေးမှာပဲနော်ဘာလို့လဲဆိုတော့အခုလောစေအခုကိုတို့စနေခဲ့ရတာကိုအခုဘယ်လိုလဲချားစီကွာချားမှုတွေအများကြီးဖြစ်လာပြီလေတိုးတက်မှုတွေတော်တော်ရှိလာပြောတယ်မလားကြည်ဝါမအောင်ကိုမျိုးနဲ့မအောင်အကုန်လုံးပေါ့နော်အစစာရအကုန်လုံးတိုးတက်မှုတွေအများကြီးရှိလာပြည်တော်စုရွေးကောက်ပွဲကော်မရှင်ကလစ်လက်သွားတဲ့19နေရာအတွက်ဧပြီလ3ရက်နေ့မှာဂျားပြတ်ရွေးကောက်ပွဲကျင်းပပေးမှာဖြစ်ပြီးမဲစီရင်တွေကိုဖေဖော်ဝါရီ3ရက်နေ့ကဂျာပြတ်ရွေးကောက်ပွဲကျင်းပမဲ့မြို့နယ်တွေမှာကျင်းညာခဲ့ပါတယ်။အခုကျင်းပမဲ့ဂျာပြတ်ရွေးကောက်ပွဲအတွက်မဲစီရင်တွေကိုတရင်တစင်းကောက်ယူခဲ့တာဖြစ်လို့ပ
ပိုပြီးတိကျတဲ့မဲစင်းဖြစ်လာတယ်လို့ကော်မူမြို့နယ်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကပြောပါတယ်။အများကြီးအထောက်အပံ့ပြုတယ်။ဟောဒီအခုဒီကရွေးကောက်ပွဲကြီးပြောရမလား။တို့ကြောပြီးလို့ရှင်အဲ့စင်ရင်ပုံသေးယူပြီးတော့လေ။အဲ့စင်ရင်ပုံသေးယူပြီးတော့ဒီ2020ဘက်ကိုပေါ့လေ။စင်ရင်နေမှောင်ဆက်လက်ပြီးတော့တက်ဆိုင်ရကျွန်တော်တို့ရက်ကြီးကော်မရှင်တွေရှိတယ်။ဟုတ်နောက်ပြီးရက်ကြီးအတွင်းဝင်ရှိတယ်။တို့ကနေခါစီးစင်းနဲ့ကြတဲ့လောက်ပြီးတော့ဆက်ပြီးတော့ယူကယ်တီလုပ်သွားမှာ။အဲ့တော့ဒီစင်ရ okay ပဲ။နော်စင်ရမှန်ကန်တဲ့စင်ဆက်လက်ဖြစ်သွားမှာပဲ။2015ရွေးကောက်ပွဲမှာကော်မူမြို့နယ်အတွင်းမဲပေးပိုင်ခွင့်ရှိသူ9200ကျော်သာရှိခဲ့ပြီးအခုကြားပြတ်ရွေးကောက်ပွဲမှာတော့အသက်18နှစ်ပြည့်တဲ့လူဦးရေများလာတဲ့အတွက်ကြောင့်မဲပေးပိုင်ခွင့်ရှိသူ9400ကျော်ရှိပါတယ်။ကြားပြတ်ရွေးကောက်ပွဲအတွက်မဲယုံ155ယုံထားရှိမှာဖြစ်ပြီးလူဦးရေ33000ကျော်ရှိပါတယ်။အခုမဲဆန္ဒနယ်မြေဟာ2012ကြားပြတ်ရွေးကောက်ပွဲမှာရော2015ရွေးကောက်ပွဲမှာပါဒေါအောင်ဆန်းစုကြည်အနိုင်ရရှိခဲ့တဲ့နယ်မြေဖြစ်ပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။အရာရီတိုင်းမြန်အောင်နဲ့ကျန်ကင်းမြို့နယ်ထဲမှာရှိတဲ့ပြည်ထရေးဝင်ကြီးဌာနရဲ့လက်အောက် 2016-2019 ဘဏ္ဍာနှစ်ထဲမှာတိုးချက်ဆောက်လုပ်နေတဲ့အစိုးရအစအဦးတွေကိုအရာရီတိုင်းဒေသကြီးနယ်လုံဝင်ကြီးပုံမူကြီးကျော်စွာလိုင်းတိုင်းအုပ်ချုပ်ရေးကတာဝန်ရှိသူတွေတိုင်းမီသက်တာဝန်ရှိသူတွေလိုက်လံစစ်ဆေးခဲ့ပါတယ်။အခုလို့စစ်ဆေးရမှာမြန်အောင်မြို့နယ်ထဲမှာတော့အုပ်ချုပ်ရေးဝန်ထမ်းတွေနေဖို့6ခန်းတွဲမြို့နယ်မီသက်အစအဦးကနောင်မျိုးစုပေါင်းယုံတဲ့မီသက်စခန်းဆောက်လုပ်နေတာတွေကျန်ကင်းမြို့နယ်ဘယ်ရဲမြို့ကအုပ်ချုပ်ရေးမြို့ယုံမိသက်အစာဦးစောက်လုံနေတာတွေကိုလိုက်လံစစ်ဆေးခဲ့တာပါ။မြောင်မြို့နယ်ထဲမှာရှိတဲ့ပြည်ထရေးလက်အောက်ခံအုပ်ချုပ်ရေးနယ်မိသက်အစာဦး၄ခုအတွက်9.8တန်းအကုန်ကျခံစောက်လုံခဲ့တယ်လို့သက်ဆိုင်ရာဌာနတွေရဲ့စည်ရင်းအရသိရပါပါရှင်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥပဒေအထောက်အကူပြုအဖွဲ့ဝင်ရှင်းနေဦးကိုနီလှုပ်ကြံတပ်ဖြတ်ခံလိုက်ရမှုဟာမြန်မာနိုင်ငံရဲ့လုံခြုံရေးကိုချိန်ချောက်လိုက်တယ်လို့ဖြစ်နေတယ်လို့နိုင်ငံရေးတက်ကြွလှုပ်ရှားသူတွေကထောက်ပြဝေဖန်ပါတယ်။ခင်းနှင်းဖြူဆိုသတင်းပေးပို့ထားပါပါရှင်။ဒီနေ့ဖေဖော်ဝါရီလ2ရက်နေ့မှာရန်ကုန်မြို့စိတ်တန်းကျစားတောင်ဆိုင်မှာဆိုရှယ်ဒီမိုကရက်တစ်ညီညွတ်ရေးတအူကဦးဆောင်ပြုလုပ်တဲ့လူသက်ဝါရဆန့်ကျင်ကြကောင်းစင်တဲ့နိုင်ငံရေးဆွေးနွေးပွဲမှာအခုလိုပြောခဲ့တာပါ။ကျွန်တော်တို့ကလူမှုကြီးမဲ့ကြီးနေတယ်။ကျွန်တော်တို့အားလုံးကကျွန်တော်တို့ဟိုချင်းချင်းခံရရဲ့ဆိုတဲ့အဖြစ်ပေါ့ကျွန်တော်တို့ကံတော်တရှိရှိပေါ့။အဲ့တော့အဲ့ဒီမှာစိတ်ချင်းချင်းမှုတွေပေါ့ကအဆိုးဆုံးကကျွန်တော်တို့လူသက်ဝါရအဖန်ပြန်ပြီးတော့ခေါင်းဆောင်ထားတာလေ။လူချင်းချင်းတစ်ဖက်တဲ့ဒီဒီမှာအချိန်ကြီးပြီးတော့ကျွန်တော်တို့နိုင်ငံရေးအကျိုးရတဲ့ဒီစူပါရေးအကျိုးရတဲ့ဒီလုပ်လာပြီဆိုရင်ဒါကျွန်တော်တို့ရဲ့အလားအရာအတိုင်းမြင်လေးကြတော့ကျွန်တော်တို့အခုလှုပ်ချံတက်ဖြတ်မှုဟာပြည်သူတွေတွာလာလောက်ကင်နေတဲ့ public space လို့နေရာမျိုးမှာပြုလုပ်တဲ့အတွက်လူအများစုရဲ့ကြောက်ရွံ့မှုကိုရည်ရချက်ရှိရှိနဲ့ချိန်ချောက်လိုက်တယ်လို့ဖြစ်နေတယ်လို့သုံးသပ်မိတယ်လို့ငင်းချရေးနဲ့လုံခြုံရေးဆိုင်ရာသုတေသနပညာရှင်ကပြောပါဗျ။အဲအဲ့တော့အများပြည်သူတွေရှိနေတဲ့နေရာမှာလှုပ်ဆောင်သွားတာဖြစ်တဲ့အတွက်ဒါဆိုလို့ရှိရင်ဒီအဖြစ်ပြောတဲ့အခါကျလို့ရှိရင်လူအများရဲ့ feel လူအများရဲ့ကြောက်ရွံ့ထိတ်လန့်မှုဆိုတာကိုဆိုလို့ရှိရင်ဒါရိုက်ဒါချင်းချောက်လိုက်တဲ့တရားဥပဒေခိုင်လိုက်တဲ့ကိစ္စတွေဖြစ်ပါပါတယ်။လက်ရှိမြန်မာနိုင်ငံကငင်းချင်းရေးကိုဥတီသွားနေပေမဲ့တမိုင်းစင်ဆက်တုံးကလို့ပဲအခက်ခဲတားဆီးများစွာရှိနေသေးတယ်လို့သခင်ကိုရောမိုင်းငင်းချင်းရေးကိုရက်ကလည်းပြောပါဗျာ။ဒီမှာပြည့်ရဲ့နိုင်ငံရေးရဲ့အဓိကအကျဆုံးမှာငင်းချင်းရေးဖြစ်သွားတယ်။ဒီနေ့အနေထားငင်းချင်းရေးကိုအကောင့်ထဲပုံငင်းရင်းနဲ့တမိုင်းစင်ဆက်မှာဖြစ်ခဲ့တဲ့အတိုင်းပဲဖြစ်ခဲ့တဲ့ငင်းချင်းရေးဟာသူ့လိုတန်းတမ်းမှာရှိကြောင်းတွေ့ရတယ်။အခုပွဲကိုဆိုရှယ်ဒီမိုကရက်တစ်ညီညွတ်ရေးတအူကဦးဆောင်ပြီးလူပောင်တစ်ဒီမိုကရက်တစ်ပါတီတခင်ကိုရောမိုင်းငင်းချင်းရင်ကိုရဲနဲ့အတူငင်းချင်းရင်နဲ့လုံခြုံရေးဆိုင်ရာသူရည်တနာပညာရှင်တို့အပြင်နိုင်ငံရေးအဖွဲ့အစည်းလူမှုရေးအဖွဲ့အစည်းတွေကတက်ရောက်ဆွေးနွေးခဲ့ကြပါတယ်။ကျွန်မခင်းဖြူဆိုပါ။ထားနိုင်ငံကိုအလုတ်သွားလုံမဲ့မြန်မာလူသမား200ကျော်ဟာယာယီရဆိုင်ခံရရတာကြောင့်အခက်အခဲတွေရှိနေပါတယ်။ဒီသတင်းကိုတော့စုမှုအောင်ကပေးပို့ထားပါရရှင်။ထိုင်းနိုင်ငံကိုလူသွားလုံးမဲ့မြန်မာလူသား200ကျော်ဟာကုမ္ပဏီယာယီရဆိုင်ခံရတာကြောင့်အခက်အခဲတွေဖြစ်နေပြီးဖေဖော်ဝါရီလ1ရက်နေ့ကနောက်ကုံမြို့နယ်လူထိန်မုတ်ပြည်ပအလုတ်ကန်ရှာဖွေအေဂျင်စီရုံးမှာဇင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။လူထိန်မုတ်ပြည်ပအလုတ်ကန်ရှာဖွေအေဂျင်စီကိုအလုသမားညွန်ကြားရေးဝန်ကြီးဌာနကလုပ်ပိုင်ခွင့်ယာယီရဆိုင်လာတာကြောင့်အလုသမား200ကျော်ဟာအချိန်နဲ့ငွေကြေးကုန်ကျမှုတွေများခဲ့ပြီးအခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်။ကျွန်တော်တို့အဲ့လိုမျိုးပေါ့နော်။အတိုးတွေနဲ့ချီလာရတာအဲကြောင့်မလို့ဒီကုမ္ပဏီကမထွက်အောင်ဆိုလဲကျွန်တော်တို့နောက်ဆိုလို့မရဘူး။ရွာကျွေးတွေကိုပေါ့နော်ကျမတို့မဆက်နိုင်ဘူးဆိုတော့ကျွန်တော်တို့ဒုက္ခဘလို့များလဲဆိုပေးသေးတာတော့မရတဲ့ဘဝတနေ့တင်ကြွားတယ်ကြိုင်းခဲမှာဆိုမနေ့ကဒီနေ့လို့ထွက်လာပြီးမနေ့ကပေးသေးသူမှာတေးရတယ်အဲ့ဒါတော့မနေ့ရတဲ့ဘဝအဲ့တော့ဘာပြောလဲဆိုတာမရှိဘူးဘာခံရရှိတော့တယ်ဒီသားကအဲ့ကြောင့်ကျမတို့ရှေ့ကိုဆက်လာတဲ့ဆိုတာဘူဒီကုမ္ပဏီကမထွက်မပေးနိုင်ဘူးဆိုရင်လည်းကျမတို့နောက်မဆုံးရဘူးတနေ့ရတော့စွန်စားရမှာပဲ
လူသမားဝန်ကြီးဌာနအနေနဲ့ကုမ္ပဏီကိုဥပဒေကြောင်းအရအေးအေးယူပေးတာကိုလက်ခံပေးမယ်လက်ရှိမှာထိုင်းနိုင်ငံကိုသွားဖို့ပြင်ဆင်ထားတဲ့အလို့သမားတွေများစွာနင်းနာနေတာကြောင့်အလို့သမားတွေသွားခွင့်ရဖို့အစိုးရကိုဆက်သွယ်ဆောင်ရွက်နေတယ်လို့ဆိုပါတယ်ဇန်နဝါရီလကစတင်ပြီးထိုင်းနိုင်ငံကိုအလို့သမား50စီလွတ်ဖို့မြားရီမျိုးကနေသွားရောက်ဆောင်ဆိုင်နေပေမဲ့အစိုးရကခုမှုချက်မရတာကြောင့်အလို့သမားတွေဟာအခုချိန်ထိရန်ကုန်မှာနေရာချထားပေးနေရတယ်လို့ကုမ္ပဏီဘက်ကဆိုပါတယ်သူတို့ဘက်ကခွင့်ပြုမိန်ပေးလိုက်ရင်တော့ကျွန်တော်တို့ကအေဂျင့်ဒီလိုမှရလောက်ကန်ရပါမယ်ပေါ့နော်မပေးဘူးဒီလိုပဲဟိုဘုတ်ဒီဘုတ်ရှောင်နေအောင်မယ်ဆိုရင်တော့ကျွန်တော်ငွေပြန်အမ်းရတော့မယ်။နောက်ပြီးတော့မင်းကအလို့သမားတယောက်ကျွန်တော်ကိုလာပြောတယ်။ကျွန်တော်လည်းမခံနိုင်တော့ဘူးနေ့တိုင်းမေးကြတော့လေ။လုံလန်းညာယူစည်းဌာနရဲ့ဖုန်းကျွန်တော်ပေးလိုက်ပေးနိုင်လိုက်တယ်ကျွန်တော်ပြောဖို့ဆက်ကြည့်ပါ။အဲကျွန်တော်မပို့ချင်တာမဟုတ်ဘူး။ပို့လို့မရသေးလို့ကျွန်တော်မပို့တာပါ။အဲမှာအလို့သမားတယောက်ဆက်ကျွန်တော်တို့ဆက်ရင်တော့တို့ကအပေါ်တင်ထားပါလေ။သိရတယ်ပြောပါမယ်လို့။အလို့သမားတယောက်ဆက်တဲ့ခါကျတော့အဲ့ကုမ္ပဏီကငါတို့ပိတ်ထားတယ်။ပစံမြန်မြန်ပြန်သွားတောင်းလိုက်ဆိုတဲ့အဖြစ်ညဉ့်ကြိုင်ဦးစီးဌာနကပေးတယ်ဗျအဲ့ဒီပုံမှာကျွန်တော်သုံးတတ်တာပစံပြန်ရတာအဖြစ်မဟုတ်ဘူးဗျသူတို့အလုပ်ရတာအဖြစ်မြန်မာလူသားတွေစီလူဖို့ကိုထိုင်းနိုင်ငံကအလုပ်ရှင်တွေနဲ့စာချုပ်ချုပ်ဆိုထားပြီးအဲ့ဒီလူသားတွေဟာစတင်မာလကစတင်ကပြည်ပကိုထွက်ခွာဖို့အတွက်လှုပ်ဆောင်ခဲ့တာလို့ဆိုပါတယ်ထိုင်းနိုင်ငံမှာအလုပ်ရဖို့အတွက်လူသမားတအုပ်ကိုစုစုပေါင်းကုန်ကြငွေ7,300နဲ့အထက်ရှိနေတယ်လို့လူသမားတွေကဆိုပါတယ်ကျွန်တော်ညဘူးဒီမှာတလောက်ခွက်ကြတယ်တလောက်ခွက်ကြနေဖို့ပေးတယ်စားဖို့နှစ်နှစ်ပဲကျွေးတယ်မနေ့ကပြိပတ်စားကိုပတ်ဆက်နဲ့ကိုဝယ်စားရတာတနေ့က900မနေ့ကဆို900ပုံမှန်ကုန်တယ်တလောက်ခွက်ရှိရယ်ပုံနာဒီအလုံးမကျွန်တော်တို့ပွဲသားတစ်ဆင့်ပေးလိုက်တာပွဲသားနေပြီးတော့ဒေါ်တက်တက်မှုလောက်တယ်ဒေါ်တက်တက်မှုကမဒီဟိုပို့ပေးတာဒေါ်တက်အလုံးမ6သိန်းကုန်တယ်လူသမားတချို့ကလိုရဖို့အတွက်ငွေတိုးတွေနဲ့ယူလာရပြီးချင်းငွေတိုးဟာငွေတရာကိုတလောက်ကို35ချက်ပေးဆောင်ရတာကြောင့်အလုံးမရရင်သူတို့နေတိုင်းရဒေသတွေကိုမသွားတော့ဘူးလို့ဆိုပါတယ်ကျွန်တော်ကဆိုမှုအောင်ပါတန်ငယ်မရင်ကျူးလွန်သူတွေကိုတည်တံ့ပေးရေးအစိုးပြင်ဆင်ရေးဆွဲပြီးမှလွတ်တော်မှာဆွေးနွေးဖို့ပြည်သူ့လွတ်တော်ကဆုံးဖြတ်ချက်ချခဲ့ပါတယ်အောင်ဆန်းဦးကသတင်းပေးပို့ထားပါတယ်ရှင်ဖေဖော်ဝါရီလနေ့ဒုတိယကြိမ်ပြည်သူ့လွှတ်တော်စရုပ်ထပုံမှန်အစည်းအဝေးဒုတိယနေ့မှာရခိုင်ပြည်နယ်ရဲ့သိပ်တောင်မဲဆန္ဒနယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်ခင်စောဝေကတငယ်မရင်ကျူးလွန်သူတွေကိုတည်တံ့ပေးရေးအစိုးတင်သွင်းခဲ့ပါတယ်။ရသစကြီးဥပဒေပုံမှန်3.6ရပြည်ထောင်ချမှတ်မှုဟာတာမန်ပြည်ထောင်ပေးရုံအဆင့်သာရှိတဲ့အတွက်ပုံမှန်3.6ကိုပြင်ဆင်ဖြည့်ဆက်ပြီးတငယ်မရင်မှုကျူးလွန်သူတွေကိုတည်တံ့ပေးဖို့အစိုးတင်သွင်းခဲ့တာပါ။ဒေါက်ခင်စောဝေတင်သွင်းတဲ့ရသစကြီးဥပဒေဟာလွန်ခဲ့တဲ့နှစ်ပေါင်း150ဝန်းကျင်လောက်ကအင်္ဂလိပ်အစိုးရလက်ထက်မှာအင်္ဂလိပ်လိုရေးဆွဲထားတဲ့ဥပဒေဖြစ်တဲ့အတွက်လွှတ်တော်ပြင်ပမှာအင်္ဂလိပ်လိုရေးဆွဲပြီးမှလွှတ်တော်မှာဆွေးနွေးတင်တယ်လို့ပြည်ထောင်စုတရားလွှတ်တော်ချုပ်ယုံကရှင်းလင်းဆွေးနွေးခဲ့ပါတယ်။အဲ့ဒီဆွေးနွေးမှုတွေအပေါ်ပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကပြင်ပမှာပြင်ဆင်ပြီးမှလွှတ်တော်မှာဆွေးနွေးတင်တယ်လို့သုံးသပ်ခဲ့ပါတယ်။ပြည်သူ့လွှတ်တော်ဥက္ကဋ္ဌရဲ့သုံးသပ်ချက်အပေါ်ကန့်ကွက်တဲ့လွှတ်တော်ကိုယ်စားလှယ်မရှိတဲ့အတွက်လွှတ်တော်မှာဆွေးနွေးဖို့မရှိဘူးလို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကကြေညာလိုက်ပါတယ်။တော်ပြေစိုးရတင်သွင်းတဲ့တောင်ရှိရဆောက်တဲ့ခုနှစ်တွင်တန်ဆန်းခဲ့သောဆက်လက်ကြီးမှုပြည်စည်းနည်းဥပဒေကြမ်းဆက်လက်ဆွေးနွေးရန်မတင်ကြောင်းလွတ်တော်ကသဘောတူပါလားခင်ဗျာသဘောမတူဘူးမရှိတဲ့အတွက်တော်ပြေစိုးရတင်သွင်းတဲ့တောင်ရှိရဆောက်တဲ့ခုနှစ်တွင်တန်ဆန်းခဲ့သောဆက်လက်ကြီးမှုပြည်စည်းနည်းဥပဒေကြမ်းလွတ်တော်ကလက်ခံဆွေးနွေးရန်မရှိကြောင်းကြေညာပါတယ်လွတ်တော်မှာဆွေးနွေးခွင့်မရခဲ့ပေမဲ့ပြည်သူ့လွတ်တော်ဥက္ကဋ္ဌရဲ့သုံးသက်ချက်အတိုင်းဥပဒေပညာရှင်တွေနဲ့တိုင်ပင်ပြီးအင်္ဂလိပ်လိုရေးဆွဲကလွတ်တော်မှာတည်ပြုနိုင်ဖို့ထပ်မံစ조사သွားမယ်လို့အဆိုရှင်ဒေါခင်စောဝေကပြောပါတယ်။စားရီကဆွေးနွေးရီကပြောပါတယ်။အဒီဥပဒေသမားတရားမဟုတ်ပါဘူး။ဒါပေမဲ့ဒီတရားလွတ်တော်ရှင်းနေချုပ်ကလည်းပြောတော့တာရှိပါတယ်။ဒါဒီအင်္ဂလိပ် version လိုအပ်တယ်ပေါ့နော်။အဒီတို့ကတော့မြန်မာစာပြီးရုံးစာဖြစ်တယ်ဆိုတော့တစ်ခုတည်းနဲ့ပဲအဒီကမြန်မာစာနဲ့ပေါ့နော်မြန်မာလိုပဲတင်လိုက်တာဖြစ်ပါတယ်အဲ့လိုမျိုးအင်္ဂလိပ်လိုတင်ရမယ်ဆိုရင်လည်းအန်ဒီအနေနဲ့ဒီဥပဒေဖြည့်မြောက်ဖို့အတွက်အန်ဒီစူးစမ်းပေါ့ပါမယ်အင်္ဂလိပ်လိုရေးဆွဲပြီးမှလွှတ်တော်မှာတင်ပြရမယ်ဥပဒေပြင်ဆင်ရမယ်ဆိုတော့ပြည်တော်သူတရားလွှတ်တော်ချုပ်ရုံးရဲ့ရှင်းလင်းမှုဟာအကြောင်းပြချက်တစ်ခုသာဖြစ်ပြီးမြန်မာလိုတင်သွင်းလာတဲ့ဥပဒေတွေကိုအင်္ဂလိပ်လိုဘာသာပြန်ဆိုရမှာဟာပြည်တော်သူတရားလွှတ်တော်ချုပ်ရုံးကလုံဆောင်ရမယ်တာဝန်ဖြစ်တယ်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်နန်းမိုးကပြောပါတယ်ပြောရဲဟာတို့အင်္ဂလိပ်ကိုပါလာပြန်လို့ရတာပဲဒါဥပဒေကိုပြင်ဆင်ရမှာဟုတ်တယ်မလားအမတို့ကတောင်းဆိုတယ်ပြည်သူတို့ကတောင်းဆိုတယ်ပြင်ဆင်ရေးသားဟိုတာတို့အလုပ်လက်ရှိအတည်ပြုထားတဲ့ဥပဒေအရမရိမှုကျူးလွန်သူတွေကိုမြို့နယ်တရားရုံးမှာထောင်ဒဏ်9နှစ်နဲ့ KIA တရားရုံးမှာနှစ်20နဲ့ညီမျှတဲ့တသက်တကြွအထိအမြင့်ဆုံးပြည်ထောင်ချမှတ်နိုင်မှာဖြစ်ပါတယ်တငယ်မရင်ကျူးလွန်သူတွေကိုတော့ KIA တရားရုံးမှာတိုက်ရိုက်စစ်ဆေးမှာဖြစ်တယ်လို့ပြည်တော်စုတရားလွှတ်တော်ချုပ်တရားသူကြီးဦးစွန်ညွန့်ကအမျိုးသားလွှတ်တော်မှာပြောဆိုထားပါတယ်ကျွန်တော်ကတော့အောင်ဆန်းပါမ
မြန်မာနိုင်ငံမှာပထမဆုံးအကြိမ်ကျင်းပမဲ့၃မျိုးစုံပြိုင်ပွဲထွိုင်းအသလုံကိုလာမယ့်ဖေဖော်ဝါရီလ12ရက်မှာစတင်ကျင်းပသွားမှာဖြစ်ပါတယ်၃မျိုးစုံအားကစားပြိုင်ပွဲမှာတောင်တက်စပိန်စီပြိုင်ပွဲ41ကီလိုမီတာရေကူးပြိုင်ပွဲ100မီတာနဲ့အပြေးပြိုင်ပွဲ30ကီလိုမီတာပြိုင်ပွဲ၃မျိုးရှင်ပြိုင်ကြမှာဖြစ်ပါတယ်လေကူးမြို့နယ်နဲ့မော်ဘီမြို့နယ်ကြားမှာရှိတဲ့ငါးစုတောင်နဲ့ကလီရောဆယ်တို့မှာရှင်ပြိုင်ကြမှာဖြစ်ပါတယ်ဒီပြိုင်ပွဲမှာအင်ရှင်မြန်မာနိုင်ငံအပါအဝင်ဂျာမနီ၊ဩစတြေးလျAmerican, Japan, Italy, Netherlands, Norway, ပြင်သစ်၊ဒိန်းမတ်၊ England စတဲ့နိုင်ငံပေါင်း73နိုင်ငံကကစားသမားစုစုပေါင်း50ဝင်ရောက်ရှင်ပြိုင်ကြမှာပါမြန်မာနိုင်ငံက၃မျိုးစုံအားကစားလက်ရွေးစင်၅ဦးအပါအဝင်စုစုပေါင်းအယောက်20ဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီးတခြားနိုင်ငံတွေကကစားသမားအယောက်30ပါဝင်မှာဖြစ်တယ်လို့ပြိုင်ပွဲဦးဆောင်ကျင်းပမယ် MyPay Company က CEO တင်ရှက်မန်ကပြောဆိုပါတယ်ဒီပြိုင်ပွဲမှာပထမဆုံးရတဲ့ကစားသမားကို American Dollar 150ဒုတိယကို85ဒေါ်လာတတိယကို35ဒေါ်လာချိမြင့်မှာဖြစ်ပြီးမြန်မာနိုင်ငံမှာ၃မျိုးစုံအားကစားဖွံ့ဖြိုးတိုးတက်စေဖို့နဲ့အားကစားသမားတွေစိတ်ပျော်ရွှင်စေဖို့ရည်ရွယ်ကျင်းပတာဖြစ်တယ်လို့သိရပါတယ်။စပိန်စီးရေကူးအပြေးပြိုင်ပွဲတွေပါဝင်တဲ့၃မျိုးစုံအားကစားပြိုင်ပွဲဟာစီဂိမ်းပြိုင်ပွဲတွေမှာထည့်သွင်းကျင်းပနေတဲ့အိုလံပစ်အားကစားနည်းတစ်ခုဖြစ်ပြီးလာမယ့်မလေးရှားစီဂိမ်းပြိုင်ပွဲမှာလည်းထည့်သွင်းကျင်းပမှာဖြစ်ပါရဲ့ရှင်။ DVB ရုံးမြင့်တန်ကြာရဲ့နေ့လယ်၁၂နာရီချိန်ရရှိထားတဲ့သတင်းတွေကိုရှုစားခဲ့ကြတာပါ။နေ့လယ်၁နာရီချိန်မှာလည်းထမင်ရရှိတဲ့သတင်းတွေကိုဖြည့်ဆက်ပြီးတင်ဆက်ပေးမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်မခင်ပါပါရှင်။